เอาไปเดี๋ยวมาก็ลองเช็คบ่ก็ลองเช็คโจทย์ได้แล้วเนี่ยก็ลองเช็คปอนี่เช็คได้6ทีตู้ด้วยบอสซอฟต์แวร์ยี่จี้อ่ะตู้ยี่บ่ดูอ่ะกว่าก้อนบาสุละเว้ยเป็นน้ำมาเลยฮะเอาเดี๋ยวมานำมาชิมเนี่ยดีดูอ่ะก้าวหน้าก็ลองเช็คมาเลยยี่เลย Facebook หมดมาเลยยี่เนาะเลยดูเปล่าอย่างเงี้ย Facebook 300แชร์ยောက်ว่าแล้ว40อย่างไอ้น้องมาเฟซตัว300แชร์ยောက်ตัวได้เฟซตัวได้เสร็จไม่ยีอูอะไรမျိုးนี่ชื่อเลยซุบ่มาไม่ผิดอูสแกนดาวน์โหลดถัดเลยตัวถัดยีตัวเลยบ่มาคอมเมนต์นี่แหละย้ายดอย้ายเนี่ยจําไม่รู้คนเราชื่อยောက်ได้เฟซตัวได้อ๋อคนเราชื่อก็นี่40อย่างไอ้น้องยောက်ได้300ปองตัวได้ดาเมดีมาเฟซตัวได้เสร็จไม่ยีซุรอบต่อไปဒီဘက်มาสแกนดาวน์โหลดคลิกชื่อถัดนี่ไปละโอเคไฟล์ยีมาบ่ดาวน์โหลดยีมาว้าวอ่ะสวัสดีหาเบลดอไอ้สัตว์นี่ใช่ป่ะคุณน่ะเรียกเราด้วยป่ะดิฉะไหนเนี่ยดีเดียวเลยอ่ะ A D เนี่ยอ๋อ D D มาเลย A มาเอาเนี่ยดาเป A เลยดิพอ C user this to go test for A เนี่ย test for A เพียงอ๋อก็ชื่อที่ชาวดี DAC ดิโลนามแย่ปอกแก่อ่ะဖြစ်နေလို့မရအောင်တော့ဒါ error နဲ့ဒါလည်းပြဿနာရှိတယ်ဒီလိုနာမည်ပေါက်ပြရတယ်တရုပ်စာတွေဒီလိုသင်္ကေတတွေပါ냐ဖြစ်လို့မရဘူးရှင်းရှင်းလေးနဲ့ ABC ဒါပေးထားလိုက်တော့ချိန်လိုက် Next နေလာ Second down လောက်ပေါ့ကိုရောင်ရှိကနေလည်းတင်ပေးတယ် Facebook ပေါ်ကနေလည်းတင်ပေးတယ်ဒီကနေကိုရောင်ရှိကနေတင်လိုက်မယ်ဆိုရင်ပြမ NBRG download success NBRG download success ဒါခုနကအရင်ချိန်လိုက်တာဘာမှမဟုတ်အရင်ချိန်လိုက်တယ် 1% နေ 40% ထိရဒီ MSM လမ်းထည့်ခုန NBRG download success ကဒီ NBRG file လမ်းထည့်အဲ့နဲ့အမ်လည်းတော့မတူတော့ဟိုက NAND flash ပြတာအေးမစီအတူတူပဲအဲ့နှစ်ခုကျွန်တော်လွဲပြောနေရမှာမဟုတ်ဘူးမတူတူတာတော့အတူတူပဲအေးမစီဖိုင်ဒီအောင်လက်ထက် programmer ဖိုင်လက်ထက်လိုက်တယ်ပြီးတော့ဒီ bootloader ဖိုင် 40% ထိ bootloader ဖိုင်လက်ထက်တယ် bootloader ဖိုင်လက်ထက်တော့ဘာဖြစ်သွားလဲဆိုတော့ဟိုပါဝါပါဝါအားမရှိဘူး Facebook မဟုတ်ဝင်နိုင်အောင်ဖြစ် Facebook မဟုတ်ဝင်သွားမှာဘာလို့လဲဆိုတော့ဒီ bootloader ဖိုင်က Facebook မဟုတ်ဝင်တဲ့ဖိုင်မလို့ Facebook မဟုတ်ဝင်သွားမှာဒီ bootloader ဖိုင်က906ကိုဝင်တဲ့ဖိုင်ဆို906ကိုဝင်ရ906 Qualcomm MMC storage မှာ906ကိုဝင်နေဖိုင်တော့906ပဲ။ဒါဒီ firmware ထဲမှာပါတဲ့ကောင်က Facebook မှာပေါ်ဝင်နေဖိုင်မလို့ Facebook မှာပေါ်ဝင်တာ။ဒီ Huawei မှာဒီ MSM 6830သုံးထားတဲ့ file တွေအကုန်လုံးဒီနှစ်ခုသုံးလို့ရတယ်အတူတူပဲ။ပြောရတော့ boot firmware တွေကအတူတူပဲ။ဒီတစ်ခုရှင်အကုန်အတူတူသုံးလို့ရတယ်။ပထမဆုံး MBRG ဖိုင်ရေးရအောင်နော်။ဟုတ်တယ် 1% ကနေ 40% MBRG ရေးတာ။40% ထိရေးပြီးလို့ oh sorry 1% က NBRG download success လို့ပြောရင် NBRG file လမ်းထည့်တာ 1% ကနေအဲ့ 1% နေ 40% ထိက MS image ကိုလမ်းထည့်တာ MS image MS image က bootloader file လမ်းထည့်တယ်အဲ့ bootloader file ကို EMMC တွေလမ်းထည့်တော့ဘာဖြစ်သွားလဲဆိုတော့ဖုန်းကဒီ bootloader ရဲ့အခြေအနေတိုင်းဖြစ်သွားတော့တခဲငါးပြီးမလို့လားဆက်ဆက် okay okay ဒီ test တော့ရောက်ချင်တကယ်တက်လိုက်တာလေ300တန်းချေသွားဟုတ်ပြီတော့တကယ်တက်တာလေ300ဖြစ်သွားတယ် device manager မှာပေါ်ကြည့်လိုက်ရင် android device လို့ပေါ်တယ်ဟောက်မှာဖြစ်လိုက်ဒါ Lenovo Composite ADB interface တယ်ကျွန်တော် Facebook ကိုမှာ Facebook device ရောက်ရေးကြည့်လိုက်ဟုတ်ကဲ့အာ sorry Facebook ဒီအောင်ဟုတ်ပြီလားဒါဆို Facebook မဟုတ် Facebook ကနေဒါ partition တစ်ခုချင်းဒီ flat လိုက်လို့ရတယ်ပြောရတော့ဒီ Facebook အခြေအနေကလုံးဝပို့လို့တာ unlock ပို့လို့တာ unlock အခြေအနေတိုက်တဲ့ partition flat လိုက်လို့ရတယ် unlock မှာ special unlock ပုံမှန်တိုင်းပို့လို့တာ unlock ကခုနကပြောတဲ့၄ခုပဲရတာပို့ရ system recovery ရဲ့ user data အဲ၄ခုပဲ flat လို့ရတာဟိုကဝေးပါအခုဒီပို့လို့တာ unlock ကလုံးဝကို unlock အခြေအနေအကုန် flat လို့ရတယ်ရှင်းသေးရ partition အကုန် flat လို့ရတယ်ဒီလိုတနာဘူးလို့တော့ unlock ထပ်ကိုပို့ပြီးတော့ unlock ဖြစ်တယ်ဗျာ။ဆရာကြံ။ဟုတ်ပြီ။အဲဘူးလို့တော့ unlock unlock တဲ့အဲအကြောင်းလေးနည်းနည်းပြန်ပြောလိုက်မယ်။ဘူးလို့တော့ unlock က Huawei ဘူးလို့တော့ unlock ပေါ့။ Huawei မှာမဟုတ်ပါဘူး Qualcomm ဖုန်းတိုင်း။ခုနကပြောတယ်ဘူးလို့တော့ file ပဲထဲမှာရှိ။ဘူးလို့တော့ကဘယ်ကောင်လဲဆို A ဘူးဗျာ။ဟုတ်တယ်နော်။ A ဘူး။ဘူးလို့တော့ unlock လုပ်ထားတဲ့ဖုန်းတွေက A ဘူး file တွေကိုဒီထဲမှာလာထည့်လိုက်ရင်ဒီဖုန်းက unlock ဖြစ်တယ်။ဘူးလို့တော့ unlock လုပ်ထားတဲ့ဖုန်းတွေက A ဘူး file ကိုဒီထဲမှာလာထည့်ရင် unlock ဖြစ်တယ်။ဟ
ว่าเราลงลงไม่ยาวเอบุฟายเราเปลี่ยนลงลงไม่ยาวตรงนี้ตรงนี้นี่ติดลิ้นเปลี่ยนได้ยังไงเราอันนั้นไม่เชื่อพูดเราได้พูดเราได้ตัวตู้เปลี่ยนได้เนี่ยไม่ให้พูดเราได้อันเราเราทำได้เอบุฟายเนี่ยพอพูดเราได้อันเราเราทำได้โฟนเนี่ยเอบุพาร์ติชันทีที่กูมันเนี่ยปากกาทวีที่ว่าเทมันลาที่อันบีกูลองชิการ์นี่ลาที่อันบีเทไลน์อันนั้นเชื่อพูดเราได้เอบุที่คุณได้รับมาเอสบีเอลกว่าเนี่ยป่ะเอสบีเอลวัน secondary พูดเราได้วันนะครับSBL1 เนี่ย A1 เนี่ยนักกูที่บ้านเธอมาลาเทนอันลบเฉยไม่ย่อย A ย่อยสังเกตุอย่างเช่ามีแล้วดูไหมเช่ามีอะไรจะน้อย A1 ทุกคนเนี่ยยากคุณเอาไปน้อยไม่ยากหรอกโลโก้มาเยอะไออันลบเราทำได้เพราะเนี่ย A1 เนี่ย SBL1 เนี่ยที่บ้านเธอมาลาเทนอันลบเฉยลงมาติดจังนักกว่ากองโฟนเนี่ยจบพยายามเราดูดูไหมก็คงสิบอยู่ตรงไหนได้เลย SPL1 เนี่ย A1 เนี่ยเอาไว้เนาะตีกันแล้วยอมเราด้วยยังมันดีมากองเลี้ยงมาเลี้ยงเลี้ยงมาคุณเอาอะไรดีเนี่ยคุณอะคุณอะมันยืดเอาเยอะไปอะกูเราปูเราดาฟีถ้าไม่บอกต้องเอาเชียร์เอาตัวเองเยอะตัวเองการเอาฟีว่าบ้าบ้ามาอุดมาสตอร์รัมมุนในวิโรดมาสแกนดาวน์โหลดยันในเวลาสี่วันเลยไหมก็เสียบ้าไปกันหมดใช่อ่ะคุณมาสตอร์และรามุนในรอบด้านนี้แหละชี้มาที่หน้าไปอ๋อเนี่ยตัวอ๋อยี่เลยเอาไปเนาะอือแฟมิลี่เอายี่เลยฟีไลแฟมิลี่อ่ะตัวแรกเนี่ยตามฟลัดอ่ะฟาสต์บุ๊คฟลัดแต่กูยังดีฟลัดอ่ะอือแฟมิลี่ฟีไลยี่มาเลยเนี่ยเซซี่มาจ้าแล้วใช่ไหมแต่ปีนี้อะกูเนี่ยอะกูมองสักอย่างแต่เนี่ยถ้าเทตัวไหนก็ต้องเทตัวเด็ดยังคุณน่ะ908ไม่ชอบอะไรหว่าพี่เหรอฟังไว้มาหว่าพี่มา1620 00มะล่ะ760 70ล่ะย่าบาดิอะกงเตะไอ้หลังซื้อเยอะเองเดียวกองเชิงอืมก็เรา300เฉลี่ยเปียงเลย300เฉลี่ยเปียงอะกงยุบถอดแต่แม้อะกงจะเคยซื้อทุกอย่างที่ไหน908ครับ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 จะสอนกราวจ้าเออนักว่าตัวเราคนนี้ตอนนี้ว่าที่ตัวว่าเราคนนี้เพื่อนมาอันนี้ไม่ใช่หรอกเนาะอันนี้สิอันนี้สิเนี่ยสังคมมายิ่งมาเรื่อยๆอันนี้ตีก็ตีเอาหน่อยนะอีไซด์อ๋ออีไซด์ด้วยอันนี้เราไม่จงอุ้ยจงอะไรยี่ลมยาวสุดเนาะเปล่าซีดูยี่มาไหมเปล่าซีดูเรียกว่าก็ลองเช่าเปียงไปเนาะเปล่าซีดูยี่มาก็เป็นรถยนต์ที่ชื่อติดชอบมาจมูกเนี่ยตัววันนี้รถยนต์ยิงเต็มมันตึ้งก็ลองใช้แบบวันนี้อ่ะแล้วไฟทุกเดือนเนี่ยรวยลูกอีกหลายดาวน์โหลดสัตว์เด็ดเอาไปเนาะดาวน์โหลดสัตว์เด็ดยังยี่ไลน์ยังมีเจ้าไลน์ปกติยาลีนะจ๊ะว่าเขาอะไรแฟคทรีโมเนี่ยจ๊ะต้องว่าแฟคทรีโมเนี่ยจ๊ะไหมเขาวิดาฟังว่าเดี๋ยวนี้จะน้องเบลจะน่าดีกันนะโมดีอ่ะเอเอ็มซีโปรแกรมมาไฟดับบูโลดาไฟดีไฟโมดีบูโลดาไฟบอมูดีบีโร่ฟังว่าโมเบลว่าเลยกูร้องชาวเบลเนี่ยเลยดีน่าไฟรู้แล้วเลยเอาไปแล้วกูร้องชาวเบลเนี่ยเลยดีน่าไฟรู้เลยดีก้าเราดีไฟรู้เลยเอ็มบีอาร์จีเอเอ็มซีโปรแกรมเปลี่ยนเราเป็นแบบไฟพี่ว่าไอ้เนาะเอ็มดีเกเรมาโซดีเอดาวน์โหลดเอเจนต์แต่เราไปรัมมี่โน้ต3 Pro รู้ว่าเราฟังว่าเดี๋ยวนี้ลุยโซตีเลยไหมดีเออยู่ไปยังไอ้ดาวน์โหลดเอเจนต์รู้ไหมว่าจ่ายเงินเช็คไปได้ก่อนไอ้กองดีกับไอ้กองรู้เลยพี่ว่าดีเพราะว่าไฟอ่ะดีไฟเนี่ยเราไม่ยาวเพราะเราจะดีไฟอ่ะ Facebook มันก็เปลี่ยนไปได้ไฟมันรู้ดีไฟเนี่ยไม่ยาวก็เราชอบเปลี่ยนไปได้ใช้ด้วย MS Image รู้เลยก็เราชอบเปลี่ยนไปได้ไฟไอ้ไฟเชียร์ดาวน์โหลดฟังว่าดีนะไฟเอาเล่าเลยทันเลยลิสต์ได้ยังไงเนาะยาวแต่เนี่ย Facebook มันไม่เห็นเนาะก็เราชอบเปลี่ยนตัวเลยก็กู MMC กูเรา MMC Storage กูเราชอบไอ้กองพาร์ลูปี้อะไรก็ฟังว่าไอ้ MMC อ่ะคอมพิวเตอร์ประมาณ memory state ลงอยู่ลาปอนี่มาไอ้ชายมาเกาหลีเลยโอเคโอเคเนาะจีเจียวเอาดาบบอกฟังว่าอย่าสั่งมาเยอะหรอกแอปเนเน่เยอะแต่เราจำได้เขาบอกฟังว่าเอากับ Facebook image พวกเราเรามา partition เลยว่าจีเจียวพูดไอ้ดาบ partition นี่สิ Facebook image พวกเราเรามา partition นี่สิ Facebook มองกันนี่ต้องยังเชื่อ Facebook มองกันนี่จะคุยจริงๆฟลักก็ได้เอาไปเนาะฟลักไม่กว่ากูเล่นเนี่ยฟลักไม่รู้ที่กองยังฟลักไปยังไงเปล่า GPT พูดซีโร่จบไปทีก่อนยังแฟลชไปยังไม่พอเลยจ้ะทีก่อน partition ทีไปทีก่อนมาแฟลชไปอู้สูเอาเรื่องมาหมด partition ทีไป data access อะไรอะไรแบบนี้พอเลยจ้ะ Facebook เยอะปงตีนี่อ่ะ Facebook flash เยอะปงตีนี่อ่ะ
Facebook flash ပြီးတော့ partition name ရေးရတာဟုတ်တယ်မလားဘူးတို့ဘာတို့ပြီးတော့ file name ရေးရတာဒီလိုရေးရတာ Facebook flash partition file name partition ရဲ့ name ရေးရမယ် partition name ပေါ့ partition name ရေးရမယ်ပြီးတော့ file name ရေးရမယ် boot partition နေရာမှာ boot.img ထည့်ခြင်းလဲဆို Facebook flash boot boot.img Facebook flash system system.img အဲ့ဒါမျိုးရေးပေးရမှာဒါမဲ့ဖုန်းကခုနလို၃ရောင်ချေဖြစ်သွားရင် IAM မစီရဘောင်ကြီးဖြစ်သွားဘလာကြီးpartition တွေတခုမှမရှိတော့ဘူး boot partition မရှိဘူး system partition မရှိဘူး focus ကို focus တခုလည်းဖြစ်သွားဟိုမှာ hard disk လိုမျိုးပေါ့ computer hard disk လိုမျိုးဒီမှာ c နဲ့ e နဲ့နှစ်ခုခွဲတာဗျာအဲ့လိုမျိုး c နဲ့ e နဲ့ခွဲထားတာမျိုးမရှိတော့တခုလည်းဖြစ်သွားအလွတ်ကြီးတခုလည်းဖြစ်သွားအဲ့ကျတော့သူကဒီသူ့ရဲ့ပုံစံနေရာ facebook flash partition name file name ဆိုတဲ့နာမည်နဲ့ရေးရတာအဲ့လိုလုပ်လို့မရတော့ဘူး boot.img သူသွားရင်အလုံးမလုပ်တော့ဘူးဘာလို့လဲဆိုတော့ boot partition ရှိမှမရှိတော့တာအလုံးမဖြစ်တော့အဲ့တော့ဖုန်း partition ပြန်ပိုင်းပေးရတယ် partition ပြန်ပိုင်းပေးတဲ့ command ဒါလေးFacebook flash partition ပြီးတော့ gpd port 0 .bin လို့ရေးပေးရမယ် gpd underscore port 0 .bin ပြောရတော့ Facebook flash partition gpd underscore port 0 .bin ဆိုတာ partition ပြန်ပိုင်းပေးတဲ့ကောင်ဖုန်းရဲ့ partition ဆိုတဲ့ partition ထဲမှာ partition ဆိုတဲ့ partition ထဲမှာ gpd underscore port 0 .bin ဆိုတဲ့ကောင်ရေးပေးလိုက်တာပြောအဲ့ဒါရေးပေးလိုက်တာနဲ့ခုန boot partition system partition recovery partition တွေက flag လို့ရပါလိမ့်မယ်အရင်ဆုံးဒီကောင်ရေးပေးရမယ်မရေးပေးရင်တခုမှ flag လို့ရမှာမဟုတ်ဘူးအဲ့ဒါကြောင့်လည်းတနည်းချင်းပိုင်းရတယ်တူးမှတ်ဖို့မှတ်တယ်ဒါပိုင်းမဟုတ်အဲ့အဲ့ EMMC ဘူးမဟုတ်ဘူးဘူးရော recovery တို့ system တို့အဲ့ဒါမျိုးပြောတာဟုတ်တယ်ဒီ quad core မှာ EMMC လဲဘူး partition ကြည့်ရမလို့ဘူး partition တော့သူတူးမှတ်ဘက်ကလည်းယူရမလို့အလုတ်ကပြီးကောက်ရေးလိုက်အောင် MDK လို့ CIN လည်းကြည့်ရမလို့ CIN ကြည့်ရမလို့ partition ကသူကလူပဲလုံးလုံးလို့သူကနဲ့သူ blow zero ရေးလဲအတူတူပဲ EMMC ခွာအတိတ်ကလည်းအတူတူပဲသူကသူ B09 မှာဘာညာလို့ကြီးလဲမမြအောင် quad core အတော်စင်ပြီကြိုက်ထားခက်လို့ရတယ်တခုရှိတာ internet storage တော့ပျောက်တယ် internet storage ပျောက်ရင်တခုတော့လုံး boot partition နည်းတဲ့ကောင် boot one mac boot one mac boot partition one mac boot one boot two one mac rbn one mac အဲ့လောက်ဆိုရတယ်အလျားများတဲ့ကောင်ဆိုရင်သူက emmc ကခြံတဲ့ user data ဘက်က site သေးွားတာ site သေးတော့ကျွန်တော် internet storage ပျောက်တာတော့ဖြစ်တယ် boot one original ကောင်ကတော့မပျောက်ဘူးပြဿနာမရှိဘူးအစ်စ်ဝင်မဲ့ဆိုတော့ boot one macဘူး1ဘူး1ဘူး2 1 mb 1 mb အပြင်မီ1 mb အဲသိတာဝယ်ပေါ့ဗျာသိတာဝယ်ရ1 mb တွေရှိပါတယ်အဲ့လိုဆိုရ format format တွေပါတယ်မလို့ format တွေက mdk မှလို့ပါဒါဒီကွာကောင်ကမလို့ဘူး1ဘူး2အပြင်မီအဲ့ဒါတွေ queue site နေကြမလို့ကြိုက်တယ်လို့လွတ်လို့ရဒီ partition ကဟိုကအဲ့ဒါကိုပြောတာမဟုတ်ဘူးနော်ခုန user data ဆိုတဲ့ partition ကိုပြန်ပိုင်းပေးတာ emmc အနေနဲ့ကြည့်မယ်ဆို user data ဆိုတဲ့ partition ကိုပြန်ပိုင်းပေးပါ partition ဒါရင်ဖလက်ပေးလိုက်ပြီးတော့မှကျန်တာတစ်ခုချင်းစီဖလက်တစ်ခုကြည့်တာဒီကောင်က A boot မှာဖလက်ရမယ်ဒီကောင် EMMC S boot ဆိုတာ A boot Facebook flash A boot EMMC S boot.mbn ဒီကောင်က FSG Facebook flash FSG fsimage.gz.mbn.img ဒါ FSG FSG နော် FSG partition နာမည် FSG ဒီကောင်က A boot ပြီးတော့ဒီကောင်က modern modern non HL OS ဆို non high level operating system ဒါ modernFacebook flash modern နဲ့ HLOS တော့ပဲအလိုဖလက်ပေးရမယ်။ကျန်တာအတူတူပဲရတယ်။ modern မဖလက် modern ကျန်ခဲ့မယ်ဆိုရင်အဲ့ဒါ power တက်မှာမဟုတ်ဘူး။ဟုတ်ပြီနော်။ရမလားဒါ။ non HLOS high level operating system ဒီကောင် modern EMMC S ဘူးက A ဘူး FSG FSG က FS image.gz ဒါ။ကျန်တဲ့ကောင်တွေကလောက်လိုက်ရမယ်။ OEMF ဒီမှာတခုရှိရ။ဟုတ်ပြီ။ဒီ buffer ကတင်ပြီးသွားရင်ခုနပြောတဲ့ factory mode ကိုဝင်သွားတယ်။factory mode ကိုမဝင်ဘူးဆိုတော့ဒီမှာ my.ambient ရှိတယ်ဒီကောင်ကြီးကို facebook နဲ့ map flash နဲ့မဝင်ဘူးဒီကောင်ကြောင့်ဝင်တာဒီကောင်ဖြတ်ထားလိုက်ဒါဆိုမဝင်တော့ my.ambient ကြောင့် factory mode ဝင်တာဒီကောင်ကို map flash ဘူးဆို factory mode မဝင်ဒါပေမဲ့ original ပါလာတဲ့ကောင်ကြီးက power ပွင့်ဖို့လောက်ပဲလှုပ်လှုပ်ပေးတာလုံးဝသုံးဖို့အဆင်မပြေဘူးလုံးဝသုံးဖို့အဆင်မပြေဘူးပြောရရင်တော့ system image ဆိုတဲ့ထဲမှာ system application တွေပါရမှာဗျာ system application တွေဆိုတာဖုန်းခေါ်တဲ့ cloud တို့ပါတော့ပြီးတော့တရုတ်ဆိုတရုတ် software လေးပါအဲ့လိုမျိုးမလှဘူးပါလာတဲ့ software တွေက original ပါလာတဲ့ software တွေကမလှဘူးပြောရရင်တော့ဒီထက်ရဟာတွေကလုံးဝ power point မို့ပဲသုံးပေးတာပြန်ပြီး customer လက်ထက် app ကိုဒီထက်ရဟာတွေနဲ့အဆင်မပြေဘူးအဲ့တော့ဒါတွေဖြတ်ပလိုက်ဒါတွေ flat လို့မရဘူးဒါတွေ flat ရင်ခုနပြောတဲ့ node တွေ theme တွေ error တွေတက်မယ် internet storage error တွေတက်တယ် internet storage လည်းအတက်တက်တယ်ပုံဖန်ကိုရေးပြီးပါတယ် internet storage error တက်တယ် node theme error တက်တယ်ပြီးတော့ရင်ပါရတက်တက်တော်တော်များများတော့တက်တယ်
And I saw it at a noted thing and I did it. Now I don't know. How do you do it? Okay, but why would you be going? Team Yolo Mayaro, noted Maboro, Team Yolo Mayaro. Parallels or Tijo, who not found where she tied him. While we update this bit on it.ใช่ที่ชาวเดียวพี่เล่นมาบอกดีเดี๋ยวมาปาร์ตี้ปาร์ตี้เช่นเนี้ยดีโบฟังไว้เดี๋ยวมาเลยปาร์ตี้อากงปาร์ตี้เอาไปเนาะมาปาร์ตี้เอ็กคูเบชันโอเยนอินฟูโอเยนอินฟูว่าดีฟังไว้เดี๋ยวมามาเป้าอัพเดทเอพีพีเดี๋ยวมาไอ้หรอฟังได้หรออ่ะดีที่อากงเนี่ยจะคู่มามาเก่าเลยอยู่เลยดีที่อากงเนี่ยจะคู่มามาเฟลเฟนเนี่ยฟังไว้อากงเนี่ยฟาสต์บูเนี่ยเฟลเฟนไหมบอกฟังไว้อากงเนี่ยพีชาไหลพีชาไหลพีชาพีเดียวได้ไหมล่ะไรก์เล่เอ็กซ์ตร้าอ๋อไอ้ชอว์เนี่ยพี่เลยจะเนี่ยมาตบตีแหละพี่ชาเลยเลยยังพี่ชาเลยเป็นคุณอ่ะหรือต้องยังใช้ยาวยังโจ้สวยผิวแล้ว first one เนี่ยได้เด็กคุณจริงดิ flat first two flash able ดอ img ได้เราไม่รู้ได้ก่อนหรือสิเนี่ยมา value ได้ก่อนเนี่ยไม่รู้ value ปีอะไรสอดี value ได้ก่อนเนี่ยดี update ดอ abb เนี่ย found ไว้เนี่ยเอา update ดอ abb เนี่ย found เนี่ยไกลแล้วมาไกลแล้วเสียบีด่ะไม่รู้เสียบีด่ะเลยสอไปกระทำขนาดนี้ก็ยังไงรอเดี๋ยวมาได้ก่อนเนี่ยยังไงเดี๋ยวดีฟ้าเสียดีช้ากูมาเปล่าฟ้าไปได้ก่อนในฟ้าบอกฟ้าเช่นบอกฟ้าตัวฟ้าเช่นเปล่าฟ้าเช่นเสียไปได้ก่อนในดีนักกูเนี่ยมาฟ้าเช่นนักกูมาเปล่าปีต่อ MD5 ตัว MD5 เสียไปได้ก่อนในไฟไซด์ปีแล้วมาปีแล้วเสียไปได้ก่อนในเสียเสียเราบาดเลยมันตีว่าด่าเลยมาเปล่าด่ามาเปล่าปีไอโฟนเนี่ยมาเทียบไม่รู้ด่าดีฟ้าเวก้าปีไฟไซด์ปีแล้วโฟนเนี่ยไก่แล้วเสียไปได้ก่อนในช้ากูด่าฟ้าเวเนี่ยมาบาดด่าบาดเช่นมาหูไก่มาไก่เสียไปได้โฟนเนี่ยฟ้าเวเนี่ยไก่มาไก่เสียไปได้ก่อนฟาลูบาร์เนี่ยฟาชินฟาชินลิสต์ดีนักคุยยามแบบจะบายโอเอสบีอาบายดีนักคุมันรู้พี่ตัวไอ้ MD5 ISC MD5 ตัว MD5 ไฟมีมันมีเซฟีอะซัมซุงนี่มาแล้วบาร์เลยดรอตาร์ดอ MD5 ไฟมีมันมีเซฟีอะอะไรเลยมันรู้ CRC เลยมันรู้เดี๋ยวมันจะน่ากลัวมันรู้เลยจะน่ากลัวฟาสบูอันนี้ฟลับไปแล้วเลยยังไงฮอบบี้โนดี้ดีอาร์ดีเดนไลน์โนดี้ดีเอร่าดัดดาร์ดทีวีด้าดันเนสโซ่เอร่าดัดดาร์ดทีวีด้ามาด้าผมรู้เรื่องมันเลยจ้ะท้อแต่ไหนเดนไลน์บ่เดี๋ยวไล่ท้องด้านไหนผมฟังว่าเดี๋ยวไล่ลิซ่ายาวไอ้น้องต้องยาวใช้ยาวไอ้โจ้สวยผิวไล่ฟาสต์บูมาท้าไล่ฟาสต์บูมาท้าเป็นดีที่ยาวกว่านี้อยู่ flash ฟาสต์บูอันนี้โอ้ยแล้วเนี่ย flash ฟาสต์บู flash ที่มาตัวว่า GPT ได้ยัง flash คุณอ่ะ GPT โบ0ดอเป็นเนี่ย GPT เนี่ยดูดูไปฟาสต์บู flash partition GPT ดอ img GPT ของ flash ไหมพี่ก็ไอ้จะน่ากูเด็กคุณจริงที่ flash ไหมโมเดลโมเดล SD1 โมเดล SD2 parsing recovery RPM SPL1 SDI system teaser user data ดีไปเนี่ยดูดูไปฟังไว้ได้มาปูปาร์ดคือว่า cash dot img แสดงความปูปาร์ดที่บ้านแถมมาเบาที่มา c cash ไปปาร์ดไอ้ที่มาปาร์ดที่แล้วส่วน no delay theme เนี่ยที่ใช้มาชีอะไรจ้ะเอร่าเดาท่าฟังไว้เปลี่ยนเลยไม่ยากหรอกน่าจะไว้ฟังไว้เปลี่ยนเลยลมลดไอ้ดอกซาลากระยะ cash dot img แล้วที่ no เลือดยาวนี่เราเห็นโจ้ใส่เข้าไปที่บ้านก็เก่าเนี่ยจะคุยจริงสิแล้วเนี่ย facebook flash able dot img facebook flash boo dot img facebook flash cash dot img facebook cash cash dot img FLG ตะคูจริงๆ flash อกง flash ถูกป่ะเนาะพี่ตัวไอ้ OEM ไอ้พวกอ่ะดิฟังไว้ได้มาไม่ป่าวดิมาป่าดิแท้มาป่าได้สอ OEM ไอ้พวกอ่ะดิ OEM ไอ้พวกอ่ะก้าวเนี่ย background setting พ่นเลยได้ background setting ดิก้าวแท้ได้ background setting ตัวป่นเนี่ยเอาอย่างตรงนั้นก้าวป่นแล้วไอ้เนาะ background setting OEM ไอ้พวกเลยสุดเลยแต่มาดิก้าวก้าวเลยไปเลยเลยยาดาแม้ดิ OEM ไอ้พวกเนี่ยมาคุณน่ะป่าได้ชื่อได้สอ now at รอชื่อได้คุณน่ะไปเลย background setting พ่นเลยได้ชื่อได้พี่ตัวไอ้เราทุกคนอ่ะป่าชื่อได้สอlogo ရှိတယ် logo Huawei တစ်စိတ်ရက်တောင်နေအဲဒီမှာရှိတယ်ရက်တောင်မဟုတ်ဘူးက Android ပုံလဲွားတယ်ဒီရှစ်ရှစ်တစ်ချောက်ဒီမှာပြီးသား 3G ပုံစံလေးနဲ့လဲွားတယ်ရက်တောင်လေးကတော့အများအားပါတယ်ရက်တောင်အများအားပါတယ် OEM ဒီပုံမှာတက်ပြီးသားရက်တောင်တော့တက်ပါတယ်ပြီးတော့ Android ဆိုတဲ့စာရေးနဲ့တက်တာဒီထက်ကောင်ကပြောရရင်ဒီထက်က logo ကမပါဘူးဒီထဲမှာဘယ်ထဲမှာပါလဲဆိုအကောင့်တစ်လုံးထဲမှာထုတ်လိုက်အကောင့်တစ်လုံးနဲ့ OEM ထုတ်ပြီးလာတဲ့ဒီထဲမှာ Facebook Flash OEM Info OEM Info တော့ MB လာရိုက်လိုက် OEM Info လေးတော့စုထားပိနေ886ဒီ886ဆိုရ886ဒီရဲ့ OEM Info အကောင့်တစ်လုံးနဲ့လည်း backup ထုတ်ပြီးတော့3ရောက်4ရောက်3ရောက်ချိန်မှာပဲတခါတည်းထက် flash ပဲ Facebook Flash OEM Info OEM Info တော့ IMG ဖြစ်မယ် MBM ဖြစ်မယ် bin ဖြစ်မယ်ရတယ်အတူတူပဲအဲ့ extension အရေးမကြီးလာ flash ပေးလိုက်ဒါဆိုအကောင့်လုံးပြန်တက်လာတယ်နဲ့ဘာမှလုပ်ပေးကြမလို့အကောင့်logo အတွက်လည်း logo နဲ့ခုန internet storage ကလည်းဒီထဲမှာပါသေးတယ် logo နဲ့ internet storage ပုံဖန်ဝတ်တင်ပြီးတက်တဲ့ internet storage က OEM info တွေမှာရှိတယ် logo နဲ့ internet storage ပါမယ်
နောက်ဝက်အန်လော့တွေပါမယ်ကတ်ကနိုဒီသင်းနေရာကတ်တဲမှာပါမယ်အဲ့တော့ပုံဖန်ဝက်တင်လို့40ရာခိုင်နှုန်းကျောင်းရင်ဂျိုးဆက်ဖြုတ်လိုက်ဖြုတ်ပြီးတော့ Facebook နဲ့ဒီကောင်လေး Flash အကောင့်တစ်လုံးနဲ့ OYN Info Flash ဒါဆိုပြန်တက်လာတာနဲ့တော့အကောင့်တော့အကောင့်နဲ့တက်ဆရာကြီးလေးဆရာကြီးလေးဟိုအဲ့ရ၄ယောက်ချင်းပါသူဖြုတ်လို့ဆိုကျွန်တော်က test.ing ပဲဟို Facebook နဲ့ Flash သူက reboot တန်းကြောင်ပါဟော reboot တော့မကြောင်အဲရတယ်ဖတ်လို့ဖတ်ပြီးတော့ခါတယ်မှာသူသူ့ရဲ့သူတို့ဟိုပေါ်ဝင်တိုင်းပြည်ရေးpartition တော့အရင် flat ပဲရအောင်မယ်မရတော့ဘူးထင်တယ်အဲမတော်တယ်ပြောတယ်လို့လုပ်ကြည့်ကျွန်တော်အဲ့လိုတော့မလုပ်ကြည့်ရသေးဘူးခုချင်းလိုက်ရိုက်ရတယ်တော့အေးပေါ်အေးပေါ်ဆွမ်းညာကောင်းအဲ့လိုလည်းလုပ်ကြည့်ပေါ့ရတော့ရနိုင်ပါမယ် cast ကဒီဘက်ထဲမှာမပေါ့အားကြောင့် notify အဲ့ဒါ data ဟုတ်ပြီနော် cast ဒါမဲ့ oyn info ကြောင့်လည်းပြဿနာတက်အောင်မှာပဲဘာလဲဆို logo ပြောင်းမယ် logo ပြောင်းမယ် internet store လည်းအဲ့ဒါတက်အောင်မယ် g sit တွေဟုတ်ပြီနော်အဲ့တော့ oyn info ကအကောင့်လေးကနေထုတ်ထားတဲ့ ਨੇ ပြီးတော့မှ ADB ကပြန်ထည့်မယ်လို့လို့မရတော့ ADB ကနေလည်း partition ထည့်လို့ရသေးရနော် ADB ကနေ partition ခုန DD command နဲ့လေ partition packet restore oyn info လို့ပါတော့အဲ့လိုပြန်ထည့်ရင်အလုံးမလုပ်တော့ oyn info အကောင့်လုံးနဲ့နေ cache အကောင့်လုံးနဲ့နေဒီမှာ firmware တွေကထုတ်ထားတယ်ပေါ့ထည့်ပြီးတော့မှ DD command နဲ့သွားထည့် cache မှာသွားထည့်အလုံးမလုပ်တော့မရတော့အခုတခါတည်းထည့်တာပါလေ။ဒီကတော့သုံးအောင်ဖြေရောက်တယ်ဆိုတော့တော်တော်ကောင်းတယ်။သုံးအောင်ချေရောက်တယ်ဆိုအေးရမစီကောင်းမယ်။ကြိုက်ထားလို့လည်းရပြီ။သုံးအောင်ချေရောက်ရင်ခုနပြောတဲ့ဒီ firmware တွေကဖြီးပြီးတော့လုပ်လိုက်ရအောင်။ဆေးဆေးထုတ်ထားရှိဖို့အေးကိုသိတာ။ကျွန်တော်မရှိတော့ဘူးခင်ဗျ။မရှိဘူး။ကျွန်တော် blog 0တွေပဲထုတ်ထား။ blog 0တွေပဲထုတ်ထား။ဘာလို့လဲဆိုတော့အဲ့ဒါပုံကြီးအစင်ပြေ။ EMC blog 0တွေမရှိဘူး။ဒီပုံကောင်းတဲ့ဟာမတော့တော့ဘူး။ပုံပန်းဝတဲ့ဟာမတော့နဲ့။ဘာလို့လဲဆိုတော့ logo မှ error တက်မယ်။တော့ပဲရတယ်လေမရှိဘူးဆိုရင်တော့သုံးပေါ့ဗျာဘာမှတော့မသုံးနဲ့တော့ပြက်မှာပြက်မှာတော့မဟုတ်ဘူးမရှိဘူးဆိုရင်တော့သုံးပေါ့ logo error logo ပဲပြဿနာရှိမှာဒါပဲ team error ပြက်တော့ team ကမတက်ဘူး team က cast တဲ့မှာ team လက်တက်မယ်ဗျာ oyn ကို team လက်တက်တယ်တခါတည်းပေါ့ကျွန်တော်ဒီမှာလိုရတော့ blog 0တွေရှိတယ်ဒါ blog 0ကတော့ဟိုဟာလဲ blog 0လာမယ်လေညို့ဖြည်းဖြည်းပြီးစေအာရှိရှိတခြားဒီဘလော့ဇီလို့ရှိမလားမသိဘူးလိုက်ရှာလိုက်ဝင်ဟုတ်ပြီဒီမှာဆိုပုံဖန်ဝဲပုံဖန်ဝဲမဟုတ်ဒါကြီးကခုနပြောတဲ့ factory mode မှာရက်ကျွန်တော်ဘလော့ဇီလို့ရေးကြည့်အောင်ဘလော့ရေးမလို့ပေါ့ဘလော့ဇီလို့ဆိုတော့ဘာကြီးလဲဘလော့ဇီလို့ဘလော့ရေးမလဲဘာလဲညာလဲရှိရှိတခြားဒီအမရှိဘူးဟာမရှိနေခွာ high sea idea တွေတော့ရှိသေးဘလော့ဇီလို့တောင်းတာဒီကောင်ရေးမယ်တရားလား blog 0ပြန်ရေးလိုက်လောကအကောင့်နေအကုန်ဟုတ်တယ်ဒီ idea ကြီးရတယ်ကြရကျွန်တော်သူများတော်ပေးရတယ်ဒီကြရတော့ထည့်ပေးရပါမယ်ဂျူကအတော်တော့အများကြီးမဆိုင်ကြဘူးဘာရှိဘူးနိုင်ကဒီဘက်တစ်ချက်နိုင်ကမဆန့်လို့ခွဲထည့်တာဒေတာအရင်မှရှိသေးတယ်ကူပတ်918S 951161C1 906S 630 630ရှိရ630ရှိရဒါပဲဒီဘက်ကဘယ်လိုလုပ်လို့ရှိလဲဟောမဟုတ်ဒီကဖိုက်ကစံကဘယ်လိုလုပ်ရလဲဒီဟာဒီဘက်ဟာရှင်မှာဒါရင်ပေါ့မဆန့်ဘူးနော်အဲ့တော့တော့ဘယ်တရားမလို့ထဲပြရအောင်လဲဟုတ်ပြီ9008လေ2မျိုးရှိရမလား9008ဖောင်းဝဲလားဖောင်းဝဲသိကျင်တာဖောင်းဝဲကဝန်ချောင်းလင်က ancestor ဖူးဆိုပြီးသူက user ကြဆို1135ကြောက်ဖူးဆိုပြီးတက်စီအဲ့ဟုတ်တယ်ဟုတ်တယ်ရရအဲ့ဒါဘာမှမပြဿနာမရှိသူကကြီးလို့ခွဲတာအဲ့ဒီလိုငွေပြင်းတဲ့ခုမှမရှိဘူးအဲ့ဒါမရှိဘူးလေသူကဖောင်းဝဲလေသူကဖောင်းဝဲဒါမတူဘူးဟုတ်တယ်မတူဟိုကကောင်းတယ်ဟိုကကောင်းတယ်ကျွန်တော်နည်းနည်းပြောပြအဲ့ဒါနေရောတော့တယ်ကိုတော့8အရင်ပွားလိုက်မယ်ကိုတော့6အရင်သွားလိုက်မယ်တော့တယ်ဘောဖောင်းဝတ်တင်နိုရီတင်အဲ့ဒါမတက်ဘူးเนาะမတက်အောင်ဒီလိုလုပ်လို့ရတယ်ခုနလိုလုပ်လို့ရတယ်နောက်တစ်ခုကကိုတော့6ပေါ့ကိုတော့8တစ်ခုပြီးသွားပြီတစ်ခုပဲပြီးတယ်ကိုတော့8ကအများကြီးလုပ်လို့ရတယ်ညာရှိတယ်လို့လုပ်လို့ရတယ်အခုတော့တယ်ကိုတော့6အချမ်းအရင်သွားအောင်မယ်ဆွဲထုတ်တာနိုင်တော့တော့ဆွဲမထုတ်တော့လीဆွဲထုတ်တာ command ပဲပြနေတော့ဆွဲထုတ်တာဟို9000ကနေပဲထုတ်တော့မယ် ADB command လည်းပြမယ်ညို9000 9000 Qualcomm MNC Qualcomm MNC storage mode ပေါ့ Qualcomm MNC
96ဘာလို့လို့ရလဲဆိုတော့ EMMC data တခုလုံးရေးလို့ရတယ် EMMC box နဲ့တောကြည့်မယ်ဆို user data partition ပေါ့ဘာပါလဲဆိုတော့ဖုန်းထဲမှာရှိတဲ့ partition တွေအကုန်လုံးပါတယ်ပြောရရင်တော့ hard disk ကို partition တွေ15ခုလောက်ပိုင်းထားမယ်ပြီးတော့ hard disk တခုလုံးကလုံးရိုက်လိုက်မယ်နောက်တစ်လုံးနဲ့ပြောရရင်ဟိုဘက်ထဲမှာလည်းအဲ့ partition 15ခုလုံးပါလာအဲ့လိုမျိုးအဲ့ဒါကွန်ပျူတာလုံးနေတဲ့လူကြီးဆိုတော့နည်းနည်းပါပါသိတယ် hard disk ကလုံးရိုက် hard disk ထဲမှာ partition 15ခုရှိလဲကလုံးရိုက်လိုက်မယ်ဆို file ဟုတ်ပါထဲမှာဆိုရင်15ခုတပုံစံနဲ့ပဲတပုံစံနဲ့ဆိုမှတပုံစံနဲ့လာပေါ့မှာတော့ကလိုးလဲပဲအတိကြပဲအတိကြပဲလာပေါ့မှာအဲ့ဒါမျိုးအခုဒီမှာလဲ partition တွေကိုဖုန်းထဲမှာရှိတဲ့ partition တွေအကုန်လုံး file တစ်ခုအနေနဲ့ block 0ဆိုတဲ့ file အနေနဲ့ထုတ်လိုက်မယ်ထုတ်ပြီးသွားရင်ပြန်ထည့်မယ်ပြန်ထည့်ရအရင်ထားလဲထုတ်တာအရင်ထုတ်ပြောပြထုတ်တဲ့ comment ကရူးရှိရမယ် adb share su minus ဒါ adb share su လို့ရိုက်ပေါ့ဒီကြောင်းရိုက်ဒီ debug code ထဲမှာဟိုပါရိုက်ရိုက်ကျွန်တော်ကအဲ့ဒီ share as you ရဲ့လို့ဟောနေပြဒီ phone လို့ရအဲ့ဒီ share oh sorry အဲ့ဒါတက်ပြီအတောင်းဟောရအောင်တက်ဦးကဘာရဲ့လို့ရတော့ဒီ phone အဲ့ဒီ share as you block 0 bucket ထုတ်တယ်ဆိုတာလေခုန dd command နဲ့ပဲထုတ်ပါမယ်ဘယ်လိုထုတ်ရမလဲဆိုတော့ dd is မြားချင်း dd block mmcblk 0 emmc ရဲ့ block 0ဒါပြတာ packet ထုတ်မယ် in output file ပါနေလဲဆိုတော့ဘယ်နေရာမှာထုတ်ရှင်လဲ sd card ထုတ် sd card ကဒီလို sd card လို့ရေးလို့မရတော့ဘာလို့လဲဆိုတော့ဒီလို sd card လို့ရေးတာဒါ internet storage ကြီး packet ထုတ်ရင် internet storage ပဲပါလာမှာ emmc က focus ရှင် focus ထွက်မှာ8k ရှင် 8k ထွက်မှာအဲ့တော့ဒီမှာ internet storage ကအဲ့လောက်တော့မရှိဘူးလေပြောရင်သူ emmc တွေရမှာ internet storage လေဆိုတော့တေးသေးလေးပဲရှိမှာအဲ့တော့ memory card ထက် memory card က focus ဆို 8k ထက် 8k ကတော့ထုတ်လို့မရအောင်ဒီ command နဲ့စမပြေဘူးထုတ်လို့ရတယ်ထွက်လိမ့်မယ်ဒါပေမဲ့အလုပ်မလုပ်ခုနပြောတဲ့ error ကြီးတက်မယ်လောရတဲ့ဒါ forget ထုတ်တဲ့နေပေါ့ storage sd card 1 storage sd card 1ဆိုတာ memory card ကိုပြောတာ storage sd card 1ပြီးတော့ msc ပြန်လိုက်0ဘာကောင်းရ0တုံးဆိုတော့ y6 10 -u00. img နဲ့ထုတ်တော့ bin နဲ့ထုတ်တော့ mbn နဲ့ထုတ်တော့ဘာမှမပါပဲလဲထုတ်လို့ရတယ်ဘယ်လိုထုတ်တော့အဲ့ဒါ extension img partition ဒီ command မယ် storage sd card 1 memory card ထည့်တာဒါ backup ထုတ်လို့ရတယ် storage sd card 1 ဆိုတာ Huawei တွေပါ memory card ကိုပြောတာ sd card storage sd card 0ဆိုတာ internal memory sd card လို့ရေးရင်လည်း internal memory ပဲအဲ့နောက်ကအတူတူပဲရမလို့ဟောဒီဘက်ထဲမှာလည်းရေးပေးထားရတယ်လေpacket တော့ပြန် elevation su minus c dd f dv block mmcb lk 0 of manual storage sd card 1 packet တော့ပြန်ဒီလိုထားဒီလိုပဲတချောင်းချင်းတွေရေးလဲရတချောင်းလည်းရေးလဲရတာ forget emmc ဒီပဲလုံးလုံးပဲအဲ့ဒါပို့ချင်အောင်မလုပ်ဘူးဘာလို့လဲဆိုတော့ memory card ရဲ့ format က ntfs ဆိုတော့ format မဟုတ်ဘူး new technology ပါလည်းမသိမေးဝိုင်းအရှိကောက ntfs ဆိုတာဒီကွန်ပျူတာတွေမှာသုံးတာကွန်ပျူတာ format သိချင် property ကိုနှိပ်လို့ရတဲ့ file system and ntfs memory card တွေ phone တွေ android တွေမှာ memory card မှာသုံးတဲ့ဟာဘာလဲဆိုတော့ fat သုံးတာ fat က file to file forget တဲ့ပို့ကြည့်ပြီးလက်မခံဘူး forget ထိပဲလက်ခံတာပို့ကြည့်ပြီးလက်မခံအောင်ပို့ကြည့်ရဲ့ထည့်လို့မရအောင်အလုံးမလုံးပို့ကြည့်ပြီးလက်မခံ memory card ကသူ့ရဲ့ file system ရပါဒီ ntfs မှာ forget မကောက် 8k file ချိန်လဲရတယ် 32k file ထည့်လဲရတယ်တစ် file နဲ့အနေနဲ့ပြောရနော်တဖိုင်နဲ့အနေနဲ့ကြိုက်တဲ့လောက် file size ကြီးလို့ရတယ်ဒီကောင်မှာကကြီးလို့မရဘူး FAT မှာကကြီးလို့မရဘူးအဲ့တော့တော့ထည့်လို့မရဘူး block 0ကို file တစ်ခုအနေနဲ့ထုတ်မှာဟုတ် AK ဆို AK G AK block 0ကို file တစ်ခုအနေနဲ့ backup ထုတ်လိုက်မှာ file တစ်ခုအနေနဲ့ backup ထုတ်မှာဆိုတော့အလုံးမလုံး AK ဆို forget ထည့်ကြီးဝိုင်းအဲ့ဒါတက်ဟုတ်ပြီဒါ AK ထည့်ရတော့ဒီ command နဲ့အလုံး forget ထည့်ရတော့ဒီ command နဲ့အလုံးလုပ်တယ် memory card AK ထည့်ထားပါတရားပဲရိုက်လိုက်တာနဲ့အဲမှာထွက်လာမှာက mmcblk0y610_u00.img ဆိုတဲ့ java လေးထွက်လာတယ်။ Okay ရေးကြည့်အောင်ဒီကောင်ရေးကြည့်မယ်။ရေးကြည့်ဖို့ခုနပြောလို့ကိုရောင်ရှစ်မုတ်ကနေခိုင်းရင်ကိုရောင်ရှစ်မုတ်ဝင်ရတယ်။ဒါယာမုတ်ကနေခိုင်းရင်ဒါယာမုတ်ဝင်ရတယ်။ကော်ကော mmc storage မုတ်ကနေခိုင်းရင်ကော်ကော mmc storage မုတ်ကိုဝင်ရတယ်။ကော်ကော mmc storage မုတ်ကိုဝင်ဖို့ကပါလို့လဲဆိုတော့ကိုရောင်ရှစ်ကနေတဆင်သွားလို့ရတယ်။ကိုရောင်ရှစ်ကနေပဲတဆင်သွားလို့ရတယ်4ကိုရောင်ရှစ်အရင်ဝင်ရမယ်ကိုရောင်ရှစ်ကဝင်လို့လွယ်တယ်လေခုနကကျွန်တော်ပြောတဲ့နီးတွေ
ตะคุคุเนี่ยอศีบิเด906ก็ตัวตัวไดเยဝင်တော့ไม่อยาก908ก็นี่ตะเส้นเปลี่ยนไปอ่ะโอเคเนาะ908ก็นี่ตะเส้นเปลี่ยนไปอ่ะ908ก็นี่ตะเส้นเว้ยโฟจูรีโหลดา908เนี่ยฉိတ်ပါပြီးတော့906ဝင်เนี่ยไฟยีไปท่าတယ်ကျွန်တော်အလွဲတကူအဲ့ဒါပဲပြလိုက်တော့ไอ้หมาพยาวเลยจ้ะน่ะไปวะไปดูได้มาทีก็เราเช็คดูก็เราช็อป change จ้าวเช็คไม่ได้ก็ตู้ CPU นับบัตรนี่ชี้เช็คจะเช็คเช็คจะเช็คเช็คนึงอ่ะเช็คนึงอ่ะเอ้บางงาว่าตู้ CPU นับบัตรเนี่ยตู้ DCPU นับบัตรสู้ define อะแท้มาบาบาเลยสอคุณน่ะโพโหลดาเนี่ยมาปาได้ MBRG file เนี่ย MS image file นักคู่ชื่อ damn MBRG file อ่ะ Huawei Bookfang Wire account เนี่ยอดุดูเว้ย EMC programmer file อดุดูเว้ย MS image ก็တော့ไม่ดูတော့อู MS image ก็บาลุไม่ดูတော့อ่ะเลยสอHuawei เนี่ยหาตัวตรงไหนโฟนอ่ะ Facebook Mode อยู่ဝင်သွားมาကျွန်တော်อ่ะ Facebook Mode ဝင်อยู่ MMC Story Mode ဝင်နေတာဆို MMC Story Mode ဝင်နေ file ရှိอ่ะပေါ်တယ်အင်တာနက်ထံမှာရှာကြည့်လို့ရတယ်ဒါမှမဟုတ် firmware တွေမှာပါတယ် Qualcomm Flash 2 firmware တွေမှာပါတယ်အဲ့နှစ် file MBRG နဲ့ MS Image တွေက Qualcomm Flash 2တွေမှာပါတယ်အရင်တော့ Xiaomi တွေမှာတော့ပါသေးတယ်အရင်တော့ Xiaomi တွေမှာပါတယ်အင်တာနက်ထံမှာလိုက်ရှာလို့ရတယ်တော်တော့ကျွန်တော်စုထားတော့တော့ဒီလောက်ထိပဲဒါမဲ့ဒါတွေကသိပြီးတော့အသုံးဝင်တော့ပါအောင်နောက်ပိုင်းကြာမသုံးတော့ဘာလို့လဲဆိုတော့ဒီကောင်ကစာဟာဒီကောင်ကပေါ့တစ်ခုနဲ့သွားတာနောက်ပိုင်းဖုန်းနေက Fire Host ပေါ့နဲ့သွားမှာဒီကောင်ကသိမလို့လို့ကိုရောရှိကနေတိုင်ရရေးလို့ရတယ်ဒါပြောင်းရမလို့တော့ဒါမဲ့ကြည်ထားလိုက်ပေါ့အထက်မှာ9 file ရှိရဲ့ကျွန်တော်နာမည်လျှောက်ပြောင်းပေးထားတယ်ဒီအပေါ်ကောင်ကဘူးလို့တာ file အောက်ကောင်ကအပေါ်ကောင်က programmer file အောက်ကောင်ကဘူးလို့တာ file MBRG file နဲ့ MS image နဲ့ကျွန်တော်နာမည်လျှောက်ပေးထားဘာလို့လဲဆိုတော့2အောင်ပေးထားတာအကောလုံးမဟုတ်ရင်နည်းနည်းပြဿနာရှိတော့ဟုတ်ပြီဘယ်လိုလုပ်မလဲဆိုတော့လွယ်တယ်ဒါလေးကိုနှိပ်လိုက်ရအောင်အက်ဒမင်တော့ရင်ပေးလိုက် CPU နံပါတ်ရွေးဒါဘယ်လိုလုပ်လဲဆိုတော့ခဏနေကြပြောပြမယ်နော် command ရရင်ပြောပြမယ်ကိုရောင်ရှင် command ရရင်ပြောပြမယ်လောလောဆယ်ဒါအလွယ်တကူတူးပေးလိုက်တယ်ကိုရောင်ရှင်မို့ပြောင်းဖို့ CPU နံပါတ်ရွေးရမယ် shade 30တော့ shade 30ရွေးဒီ shade 30 shade stage လည်းရရင်နော် 8 ဆိုတဲ့နေရာမှာကြိုက်တဲ့ကဏ္ဍဖြစ်လို့ရတယ်ရှင်းနေတင်းနေ16တင်းနေပါကြိုက်တဲ့ကဏ္ဍဖြစ်လို့ရတယ်share 30ရတယ် share တွေရတယ်နှစ်ခုကြိုက်တာလည်းတော့ဟုတ်ပြီကြည့်ကြဖောက်ကိုအရင်ဆုံး idea မဟုတ်ဘူးယဉ်ဝင်ရမယ် idea idea လို့လည်းခေါ်တယ်ကိုရောင်ရှစ်လို့လည်းခေါ်တယ် idea မဟုတ်ယဉ်ဝင်ရမယ်ဝင်ဖို့က command နဲ့ပဲရပြီးဝင်လိုက်တော့မယ် idea reboot idea ရတဲ့ထိုင်နဲ့ဖောက်ကကိုရောင်ရှစ်ကိုဝင်ရမယ် okay ဝင်တယ်ဒီမှာဟုတ်ပြီနော်30ရွေးလိုက်မယ်ရှေ့30ဆိုတော့ပိုင်းကွန်ဘော့ကွန်ဘော့နံပါတ်86မှာတွေ့တယ်တဲ့ဆက်နေလိုက်အော်အဲ့ဒါတက်တယ်ဘာမှပြန်ပွင့်လာရင်မပြေဘူးနောက်တစ်ခါပြန်လုပ်မယ်နောက်တစ်ခုရှေ့တဲ့ကိုသွားရေးမယ်ကျွန်တော်ရေးတဲ့ဟာနည်းလွဲနေတယ်ဒီကောင်သွားရေးမယ်ဒီလိုပဲဒါနဲ့မရအောင်ဆိုဒါနဲ့ရတယ်ဘာမှပြန်ပွင့်လာရင်ဟုတ်တယ်ရှေ့တဲ့ကလည်းပြင်မလို့ရတယ်ရှေ့တည်းရယ်ရှေ့တည်းနံပါတ်2ဟုတ်တယ်နံပါတ်2ကိုကျွန်တော်နှစ်ရလေးတာမဟုတ်ဘူးလားတစ်ဆယ်ရလေးတာလားဟုတ်ကဲ့ကိုကမသိလိုက်နှစ်ပြရရရဟာပြပါနှစ်ရောကိုကနံပါတ်86မှာပဲတွေ့အောင်မယ်โอเค fix ဟာဖုန်းကတော့လိုရတယ်ကောင်းလက်နဲ့ပဲရိုက်တော့မယ်တော့ခုန30ရွေးလိုက်တယ်လားအမေကဆွေးနေရတယ်။အော်။အော်တဆယ်မဟုတ်16ရေးရမှာ။တ6တဲ့ကြီး။တဆယ်ကဘာလို့တဆယ်များဇွားရေးလိုက်တာစဉ်းစားလို့မရအောင်6တဲ့ဒါရေးရမှာ။6 6 6 8 10ဆိုပြီးတော့10ကောင်းနေလိုက်တာဖြစ်မှာ။တရားရေးရမှာ6 10ရေးရမှာ။ဟုတ်ပြီတော့6 10ဆင်မပြေဘူး။6 9 6လည်းဒါကြောင့်မဟုတ်ဟာရေးရအောင်မားနေတာလို့ဘယ်နဲ့ကြောင့်6 9 6 project ကြီးလာပြရတယ်။တဆယ်ရွေးကြည့်အစမပြေဘောပါပြန်ပွက်လာ16ရွေးမယ်တူတူပဲเนาะအဲ့ဒါမတူတော့မတူတော့ဖိုင်ချုပ်ဖုံးဟာဟိုနဲ့ရတယ်ချုပ်ဖုံးဟိုနဲ့ရတယ်โอเคအားရေးမယ် ADB ကို area ပြန်ရမယ်ဘာဖြစ်တော့ကိုလို့ရှိကအဖြူကြီးလာပေါ့16မတူဘူးသားကိုလို့ရှိကအဖြူကြီးလာပေါ့ဖုန်းကောက်သွားရေကောက်သွားပြီဖြစ်မယ်
ပြန်ပေါ်တယ်ပြန်လောက်တာကျွန်တော်ပြေဘူးဘယ်လိုဟုတ်16ရဲ့လားခုန10ပဲပြန်ရဲ့လားတစ်ချက်မရှောင်းပါကြာမှာတရားလေးခဏကျန်ပြီရနေလေးမရလဲလက်နဲ့ပဲလို့တော့မယ်ရှေ့တစ်ဆယ်နောက်ရှေ့တစ်ဆယ်ရရမှာဒီကနေ့ဒါလည်းခဏခဏလည်းလုပ်ဦးပြီးသားရတယ်အဲ့ဒါလည်းလာပြနှစ်နှစ်မရွေးကြည့်နှစ်ရွေးပြီးနှစ်လည်းရွေးပြီးတော့เนาะမြောက်မြောက်နေလေးမရလဲရှေ့ရှေ့တစ်လျှောက်ဒီလိုပါတော့မှာရဟုတ်ပြီကျွန်တော်အဲ့ဒါဒါလို့လက်နဲ့ပဲလှုပ်ကြည့်အောင်လက်နဲ့ပဲလှုပ်ကြည့်အောင်လက်နဲ့လှုပ်ရင်တော့တေချာဟောရတာတေချာတယ်ပဲချင်ပါလဲဆိုတော့ကဟုတ်တူရမှာရှစ် HD စတာဝါတာလေးပြန်လိုက်နာမည်ပြန်ပြောင်းပေးလိုက်မယ်အမ်ဘီအာဂျီရှစ်တစ်စုံတူဂျီဝေါ့ဒါရှိချင်ဒါပုံမှန်တိုင်းအမြင်ဖြစ်အောင်ပြန်လုပ်ပြအပေါ်မှာဆိုဒီနာမည်ကနောက်ခုပါအာအဲ့ဒါဆိုရင်လောလောဆယ်အလွတ်ကြပြဘာလို့လဲဆိုတော့ code ရှိကနေခိုင်းဖို့ adb.eac လို့မျိုး emmc.dl.eac လို့တယ်ဒီကောင်လို့တယ်ဒီဆောင်ပဲလို့တယ်ကြော်ရဒီ emc.dr လဲ adb လိုမျိုးပဲ adb က usb debugging on ပြီးတော့တောင်းရတာ emc.dr ကဒါ core ရှိကနေတောင်းရတာ core ရှိကနေ command ရချင်းဒီကောင်တောင်းတယ်ခိုင်းလို့ရတယ် block တွေ packet ထုတ်တာပါတယ် dr နဲ့ပဲခိုင်းတာဟုတ်ပြီ adb လိုပဲဆိုဒီ folder ထဲမှာ shift copy data right click နဲ့ open command window ရှိရပေါ့ဒီလိုဒီလိုဒီနော်ဘာရရမလဲဆိုတော်လို့တယ်နေုံးဒါကြီးကကျွန်တော်ကကျောင်းရဲ့အစင်မပြေပြေသူကတခန်းကွန်မန်းတခန်းတက်တက်ပြောမလို့တော့လေကျွန်တော်ပဲ906ပြောတဲ့နေ့အရင်ပြောလိုက်မယ်ဒါအနေနဲ့ကြော်သွားလိုက်မယ်ကျွန်တော်ရိုက်ထားတော့ကြည်ထားလိုက်ကျွန်တော်ဒါမရှင်းသေးဘူးကိုတော့သူ့အခန်းရောက်မှရှင်းမယ်အခုရှင်းလိုက်နေနေဟိုပြဿနာရှိပြဿနာရှိတော့မဟုတ်ရှောက်ကုန်ဒီရမှာပေါ့နော်ဟာမလောင်နဲ့ပေါ့โอเคตีเทียตัวเนี่ยฮัลโหลซ่าไปเลยเปลี่ยนฟิลเตอร์6ก็แล้วครับชายาบารอมเองสแกนฮาวเวอร์ชั่นลงที่หลังมั้ยอยากเอามั้ยไม่อยากเอาถึงน่ะเราเฮ้ยจตนาตัวสุดละคุณน่ะป้อไม่กี่ดอกแล้วผิดกว่าเปลี่ยนลงให้เราอย่าไปบัตเตอรี่บ่อย่ามอนี่มากูဒီလေ6နာရီရှိနေကြတော့ပါ restart ချနေရတယ်ပြီးနေရရောက်ပတ်တူဆေးလိုက်အောင်ပြီးသွားရင် Let's sing a song full of hope full of painWhy don't you sing along, my friend? For it's our last refrain.
break. Memories like this never end. No, they don't fade away. So when I'm gone, and when I'm gone, I'll be right there, close to the sun. Keep holding on, keep holding on, and I'll be right there, close to the sun, close to the sun. Close to the sun.